ရတအစိုးရလက်ထက်စီမံကိန်းတွေမှာအရင်ကတဲ့ပွင့်လင်းမြင်သာမှုရှိလာပြီးလက်ပေးလက်ယူမှုတိုက်ဖြတ်ရမှာလဲတိုးတက်မှုတွေရှိတယ်လို့မြင်တဲ့အကြောင်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့ဖို့သူဆက်မှုဝန်ကြီးဟောင်းဦးစိုးသိန်းက VOA ကိုပြောပါတယ်ဒါပေမဲ့လည်းစီမံကိန်းတွေမအောင်မြင်တဲ့အခါအရင်အစိုးရရဲ့မာပြင်မှုတွေကိုအပြစ်ပုံချတဲ့အလေအထားကတော့တဘာဝမကြဘူးလို့သူကဝေဖန်ပါတယ်။ဦးစိုးသိန်းကိုရန်ကုန်မြို့မှာ VOA Editor ဦးသိန်းထိုင်ဦးကတွေ့ဆုံမေးမြန်းချပါတယ်ရှင်။ဒီမြန်မာနိုင်ငံရဲ့စီးပွားရေးနောက်စီမံကိန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်သိချင်တာလေးတွေရှိပါတယ်။အထူးသဖြင့်တော့ဒီအစိုးရစီမံကိန်းတွေနဲ့ပတ်သက်လို့ပြောကြလို့ရှိရင်ပွင့်လင်းမြင်သာမှုတာဝန်ယူမှုပြည်သူတွေကြားမှာချပြနိုင်တဲ့အနေအထားရှိဖို့လိုတယ်ဆိုပြီးတော့အရင်အစိုးရတုန်းကလည်းဝေဖန်တာတွေလည်းရှိခဲ့ပါတယ်အခုလက်ရှိအစိုးရအောက်မှာလည်းဝေဖန်တာတွေလည်းကြားနေရတဲ့တိုးတက်မှုရှိတာတွေကိုလည်းပြောဆိုတာမျိုးတွေကြားရပါတယ်ခင်ဗျလက်ရှိအစိုးရရဲ့အထူးသဖြင့်ဒီစီမံကိန်းအသစ်တွေပေါ်မှာတကယ်တမ်းထင်သာမြင်သာရှိပြီးတော့ပွင့်လင်းမှုရှိလာတဲ့အနေအထားလို့မြင်ပါသလားခင်ဗျဒီခေတ်နဲ့ဆိုင်တာဒီလိုပြန်တမတော်အစိုးရကာလတော့တမတော်အုပ်ချုပ်ရေးစနစ်နဲ့သွားကြတာပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့အစိုးရကြတော့ကျွန်တော်တို့နားလည်လာတာကဒီခုနခင်ဗျားပြောတဲ့ပွင့်လင်းမြင်သာမှုရှိရမယ်တာဝန်ယူမှုတာဝန်ခံမှုရှိရမယ်ပြည်သူ awareness ပေးရမယ်ပြည်သူနဲ့ပတ်သက်လို့ပတ်ဝန်းကျင်နဲ့ပတ်သက်လို့မထိခိုက်မှုတတ်နိုင်မြန်နေရမယ်ဓာမျိုးတွေပေါ့ဒီစံနေပုံကကျွန်တော်ရှိရတာပေါ့တို့လည်းပဲအားလုံးကယုတ်ချီဖြစ်မလားဆိုတော့ယုတ်ချီမျောလင့်တယ်လို့တော့မဖြစ်တာလည်းရှိတာပေါ့ဒါပေမဲ့လက်ရှိအစိုးရလက်ထက်မှာလည်းလောက်တာတော့စီမံကိန်းနဲ့ပတ်သက်လို့လောက်တာနည်းနည်းနည်းသေးတယ်ဒါပေမဲ့ရန်ကုန်တိုင်းဘက်မှာတော့နည်းနည်းများတာလေးတွေ့ရတယ်နောက်တစ်ခါချင်းငွေတွေပုံမှာစီပါကိတ်လုတာတွေတွေ့ရတယ်ပွင့်လင်းမြင်သာမှုတွေရခင်နဲ့တော့တိုးရတိုးရပို့ပြီးတော့ပွင့်လင်းမြင်သာတာတွေ့ရတာပေါ့ဗျာဒါလည်းဒီလိုပဲစင်ကစင်ကသွားရမယ်ကိစ္စပဲလေဟုတ်လား reform လုပ်တယ် transformation လုပ်တယ်ဆိုတာနေချင်းညချင်းဖြစ်လာတဲ့ကိစ္စမဟုတ်ဘူးဒီ culture တွေတိုးပြီးတော့နားလည်လာပြီးတော့မှပြည်သူရဲ့လက်ခံအုပ်ချုပ်သူရဲ့လက်ခံအဲတရားဥပဒေပြည့်စုံတဲ့လွတ်တော်လက်ခံပြီးဒီလိုရွှေ့ကြတာ哦ဒါပေမဲ့သူတို့မြင်ဖို့ကောင်းတာတော့လူတွေအားလုံးကကြဲကြဲပြန့်ပြန့်မြင်ဖို့ကောင်းတယ်တစ်ဖက်ပဲကိုယ့်ဘက်ပဲကိုမြင်တော့ဘယ်တော့မှမရွှေ့မှာမဟုတ်ဘူးကြဲကြဲပြန့်ပြန့်လေးနားလည်ကြမယ်လူတို့ကိုနားလည်အောင်အချိန်ချင်းချပြမယ်ဆိုရင်တော့ဒါတွေကပို၍ပွင့်လင်းမြင်သာမဲ့အခြေအနေဖြစ်လိမ့်မယ်လို့ကျွန်တော်ကပြောချင်တယ်အခုဒီလက်တလုံးမှာပဲဒီဒေါ်လာဈေးတွေနိုင်ငံတကာမှာတက်ပြီးတော့မြန်မာကျပ်ငွေတန်ဖိုးကျသွားတယ်မြန်မာကျပ်ငွေတန်ဖိုးကျသွားတဲ့အတွက်ကြောင့်ဒီကျန်တဲ့ကုန်စည်တုံးတွေအပေါ်မှာလည်းရိုက်ခတ်မှုတွေရှိခဲ့ပါတယ်ဒီအပေါ်မှာအစိုးရရဲ့ဖြည့်ရှင်းပုံတွေနောက်ဖြည့်ရှင်းနည်းတွေကရောဟိုတင့်တင့်လျောက်ပတ်တဲ့ဖြည့်ရှင်းနည်းနောက်ပြီးတော့တကယ်တမ်းဟိုစီးပွားရေးပညာရှင်တွေနဲ့နောက်မြန်မာနိုင်ငံဘိုးပိုင်းရဲ့လွတ်ဆောင်ချက်တွေကဒီစီမံချက်တွေကမှန်ကန်တယ်လို့ယူဆပါလားခင်ဗျာမှန်ပါတယ်ဒါပေမဲ့အခုဝန်ကြီးဦးစိုးဝင်းကပုံနားလေတယ်သူလည်းလုံနေတယ်ဒါပေမဲ့လုံတဲ့ဟာဒီဘယ် crisis ပေါ့ဗျာ crisis management ပေါ့အဲ့တော့ timely သွားရတယ်ဗျာ timely action လုပ်ရတယ်အခုနည်းနည်းလေးနောက်ကျတယ်ဗျာသူတို့လုံတာနောက်ကျတဲ့အကြောင်း effect ကနည်းနည်းကြီးသွားတယ်သူကစေးကူးတဲ့သဘောပြောရရင်တော့အစေးချမ်းမတက်ရသေးဘူးပေါ့တောင်းတောင်းစေးနဲ့ပျောက်တယ်အခုတော့နည်းနည်း late ဖြစ်ရင်ဒီ timely soft မလုပ်နိုင်ရင်ဒီကောင်နည်းနည်းစေးပြင်းလာတယ်။ငုစေးကြံနည်းနည်းတိုက်ရတယ်လို့ကျွန်တော်ပြောချင်တာ။ဒီစီးပွားရေးအခြေအနေတွေခုလက်ရှိကြုံရတဲ့စီးပွားရေးအခြေအနေတွေကိုဖြည့်ဆည်းမှုအတွက်စီးပွားရေးပညာရှင်တွေနဲ့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တွေ့တာမျိုးတွေလည်းရှိပါတယ်။ဒီလိုတွေ့တဲ့အခါမျိုးတွေမှာစီးပွားရေးပညာရှင်တွေဘက်ကအကြံပေးချက်တွေဘယ်လိုအချက်တွေကဒီနိုင်ငံခေါင်းဆောင်တွေအနေနဲ့အဓိကယူဆတဲ့အချက်တွေလို့မြင်ပါလဲခင်ဗျာ။တွေးတာတော့ကောင်းတယ်တွေးတာဆိုတွေးတာကောင်းတာပဲနားမထောင်ရင်ဆိုင်နားထောင်တာကောင်းတယ်သို့တော်လည်းပဲအဲ့ဒီလူတွေကဘလောက်ကြာကြာမှဘလို့ပြောနိုင်မလဲဆိုတာရှိတာပေါ့အဲ့တော့လူတူးချင်းက3လေးမိနစ်မှသူလိုချင်တာအကုန်ပြောနိုင်မလားသက်ဆိုင်ရဲ့ခေါင်းဆောင်ကတနေ့လုံးအချိန်ပေးနိုင်မလားနေ့ရက်3ရက်အချိန်ပေးနိုင်မလားဘယ်ခေါင်းစဉ်တွေကိုအလေးထားပြီးဆွေးနွေးကြမှာလဲအဲ့ဒါလည်းနည်းနည်းလူပြန်ရောဗျထို့တူပဲစီးပွားရေးလုံငန်းရှင်တွေမဟုတ်ဘူးစီးပွားရေးလုပ်နေတဲ့စီးပွားရေးနဲ့သက်ဆိုင်တဲ့ကြားပညာရှင်တွေလည်းရှိတယ်ဗျလုံငန်းရှင်မှမဟုတ်ဘူးဟလာ economics တွေရှိတယ်အချို့ကလေးလာနေတဲ့လူတွေရှိတယ်အချို့နိုင်ငံသားပြန်လာပြီးတက်ကျွမ်းတဲ့လူငယ်တွေလည်းရှိတယ်သူတို့တွေရဲ့အတန်တွေလည်းနားထောင်ဖို့လိုလိမ့်မယ်လို့ကျွန်တော်စိတ်ထဲထင်တယ်နိုင်ငံတော်အကြီးအကဲတွေနေတော့အချိန်ပိုပြီးပေးရလိမ့်မယ်လို့လည်းကျွန်တော်ဘက်က
အဲပြောချင်တယ်နောက်တစ်ခုက NLD မှာဟိုကယခုစီးပွားရေးကော်မတီရှိတယ် NLD စီးပွားရေးကော်မတီသူတို့လည်းဒါတွေပြောနေတာပဲဗျသူတို့လည်းသူတို့မှလည်းဒီ data တွေအကုန်ရှိတယ်အဲ့တော့ကျွန်တော်တို့ကနားထောင်မယ် implement လုပ်တဲ့ mechanism ကိုကျွန်တော်တို့ဟို American စစ်တပ်အသွင်နဲ့ပြောမယ်ဆိုရင်တော့ခင်ဗျား mission complete ဖြစ်လာမဖြစ်လာပေါ်မှာပဲပေးတန်တိုင်းမယ်ဟုတ်လား result ပေါ်ပေးတန်တိုင်းမယ်ဒီနှစ်ဒီအချိန်မှာဒါဖြစ်အောင်လုပ်နိုင်ရင်လုပ်မလုပ်နိုင်ရင်ခင်ဗျားအနားယူဆိုတဲ့ဝန်ကြီးဌာနတို့ implement လုပ်မဲ့ body ကိုဒံမျိုးနဲ့သွားရင်တော့ပို့ပြီးတော့မြန်နိုင်မယ်မြန်မယ်လို့ကျွန်တော်ထင်တယ်ဒီဘက်ဒီဆိုရခင်မှာအောက်မှာကျွန်တော်လက်ပေးလက်ယူနေပတ်သက်လို့ဟိုတာဝန်မယူနိုင်တဲ့သူတွေကိုအရေးယူတဲ့သတင်းနေတော့ကျွန်တော်တွေ့လာတာတွေရှိပါတယ်ဒီအချက်ကိုရောကောင်းလာတဲ့အချက်လို့တိုးတက်မှုရှိတဲ့အချက်လို့မြင်ပါသလားနောက်ဒီတဲ့ပို့ပြီးတော့တိုးတက်အောင်ဘာလို့လုပ်တင်ပါလဲခင်ဗျာကောင်းတယ်ဒီတဲ့ပို့ပြီးတိုးတက်အောင်လုပ်ရမယ်အရေးယူတင်တာကိုအရေးယူပြလိုက်ရမယ်ခွင့်လွှတ်တင်တာလည်းခွင့်လွှတ်လိုက်ရမယ်အမားကြီးများတယ်ဆိုရင်တော့ဟုတ်လားကိုဂျိုးလည်းဖြစ်တယ်အမားကြီးလည်းများတယ် corruption မျိုးဆိုရင်တော့ထိထိရောက်အရေးယူရမယ်ကောင်းတယ်လုံရင်ကရင်မတိလို့မှားသွားတာတို့ဟိုမတော်တဆဖြစ်တာတို့ကြတော့ကိုကခွင့်လွှတ်ပြီးတော့ရှော့ပေါ်တဲ့ပြစ်ဒဏ်လေးရင်တဲ့ဒလိုလေးသွားရင်တော့ပြည်သူလည်းခံတာတဲ့ဆိုးတဲ့လူတွေထိရောက်တဲ့ဟိုမှားရွတ်သွားတဲ့လူကြတော့လည်းလည်းခံတာတဲ့အရန်လုပ်ရလို့လည်းမရဘူးဖြည်းဖြည်းချင်းရွှေ့သွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဒီတန်းကြီးရဲ့ကြီးမားတဲ့စီမံချက်တွေနဲ့ပတ်သက်လို့အရင်သဗ္ဗတာယူသိန်းစိန်လက်ထက်တုန်းကချမှတ်ခဲ့တာတွေရှိပါတယ်ဒါပေမဲ့လည်းဒီဘက်ခေတ်အစိုးရလက်ထက်မှာအကောင့်ထဲမဖော်တော့ဘဲနဲ့ကြန့်ကြာနေတာမျိုးဥပမာရန်ကုန်ဒလကျွန်တော်တို့ဒီကျိုးဒရာဆောက်လို့ရေးစီမံချက်ဆိုလို့ရှိရင်ကုမ္ပဏီကြီးတွေကကန့်ကွက်လို့မလို့ဆက်ပြီးတော့မလုပ်နိုင်တာမျိုးတွေရှိပါတယ်ဟိုဒလကဟိုကြောက်ဖြူဒီရေနဲ့စိတ်ကန်းကတော့အကျွေးပြီးမှကြောက်လို့ရှော့ချလိုက်တာမျိုးတွေဒီစီမံချက်တွေကလက်ရှိအစိုးရလက်ထက်မှာဟိုစပြီးလုပ်တာမျိုးတွေတော့မဟုတ်ပါဘူးအဲဒီလိုအရင်ကစီမံချက်တွေဖြတ်သိမ်းတာနဲ့ပတ်သက်လို့ရောဖြတ်သိမ်းနေဆိုတာကျွန်တော်အကြောင်းမူကြောင့်အကောင့်တက်ဆက်မဖော်တာနဲ့ပတ်သက်လို့ရောတာဝန်ကြီးကြီးမားမားထမ်းဆောင်ခဲ့သူတူအနေနဲ့ဘယ်လိုမြင်ပါလဲခင်ဗျာသူစီမံကိန်းတွေကတော့ဟိုတကယ်လိုအပ်လို့လုပ်မယ်လို့သူလက်ရှိအဲဒီအခြေအဲဒီအခါပေါ့ဗျာစဉ်းစားပြီးလုပ်ကြတာပဲအစစ်အပုံစဉ်းစားနေတော့မတူကြဘူးပေါ့တချို့ကလည်း security point of view ကနေပြီးတော့စဉ်းစားတဲ့လူတွေရှိသလိုချို့ကလည်း economic point of view ကကြည့်မင်းဒါမြတ်မလားရှုံမလားဟုတ်လားတချို့ကတော့ဒါဒိုးနိုင်ငံမှာရှိကိုရှိတဲ့ဒီလိုမျိုးတွေးတဲ့ aspect တွေကတော့အမျိုးမျိုးရှိပါတယ်နောက်ဒါကစဉ်းစားတဲ့ပုံမှာပဲမဟုတ်တည်ပါတယ်ဒါပေမဲ့အစိုးရအသည့်တစ်ခုအနေနဲ့ကတော့ဒီစီမံကိန်းတွေကိုဆက်လုပ်လို့လည်းရတယ် review လုပ်လို့လည်းရတယ်မလုပ်ချင်ဘူးရပ်လို့လည်းရပါတယ်ဒါမှမဟုတ်ရရမယ်ဆိုရင်တော့အများကြီးပိုစဉ်းစားရမယ်လို့တခုဖျက်သိမ်းမယ်ရရမယ်ဆိုရင်တော့တော်တော်ကြည်ကြည်ပဲမြတ်အခြေယူစဉ်းစားပြီးမှဖျက်သိမ်းဖို့ရပ်ဖို့ကောင်းတယ်ခုနခင်ဗျားပြောသလိုဒလဒတာနဲ့ပတ်သက်လို့ကျွန်တော်ပြန်ရှင်းပြချင်တာဒလဒတာကိုကျွန်တော်တို့တောင်ကိုရီးယားခရီးစဉ်မှာသမရလီမြောင်ဘတ်ကိုသမရဦးသိန်းစရာတောင်းခဲ့တာအဲ့တော့ဒလလည်းလူပေါင်းမြောက်မှန်းဆိုတာနေ့တိုင်းရန်ကုန်ကိုကူးနေရတော့မိုးလေကြတော့ဒါရီရလည်းဟုတ်လားလူတွေအသက်ဆုံးရှုံးကြတော့ဒလဒရာဖြစ်တဲ့နဲ့ဆိုတော့သူ feasible study ကိုကိုရီးယားပညာရှင်တွေလွှတ်လိုက်တယ်ဗျလေးနေရာယူတယ်ဗျလေးနေရာဟိုဘူတထောင်ပဲလဲပါတယ်ဗျနောက်တော့သူတို့ကဒီနေရာကိုနောက်ဆုံး final ယူကြတယ်ဆော့လေးဝင်ကြီးဌာနနဲ့ကိုရီးယား technician တွေနဲ့သို့တော့လည်းပဲဒါမလုပ်တော့ဘူးဆိုလဲမလုပ်လို့ရတယ်မလုပ်ဘူးဆိုရင်စဉ်းစားဖို့ကောင်းတယ်လို့ပြောတာရန်ကုန်လူဦးရေလည်းခုနှစ်တန်းရှစ်တန်းဖြစ်လာတာဟိုအဖြစ်တာသိလွယ်တယ်ဒါမဲ့လို့လွယ်လို့ကျွန်တော်ကစဉ်းစားစားဖြစ်ရမယ်လို့ပြောခြင်းဖြစ်တယ်။နော်ဒါလေးကျွန်တော်ပြောခြင်းပါတယ်။ခုနကကြောက်ဖြူလည်းခင်ဗျားပြောတယ်။ကြောက်ဖြူလည်းတန်တာစနစ်တကျလုပ်ပြီးလုပ်တာပါ။တရုတ်ကနိုင်သွားတော့လည်းပဲတတ်နိုင်မယ်လေ။ကျွန်တော်တို့နိုင်ငံအနေနဲ့ကျတော့ productivity ကသိနေရတယ်ဗျ။နေတော့စင်ကာပူတို့ဘာလို့ဗျာကြီးကျယ်လာလဲဆိုတာစိတ်ကမ်းကြောင့်ကြီးကျယ်လာတာဟုတ်။ဟုတ်လားကျွန်တော်တို့မှာတချို့နိုင်ငံလည်းလို့ပါပဲ။တရုတ်ပြည်လည်းတိန်လျှောက်ပင်လယ်တက်က industrial zone နေနဲ့ဒီ SCZ တွေနဲ့ကြီးပွားလာတာဆိုတော့ကျွန်တော်တို့ကရန်ကုန်ရဲ့တိလဝါပေါ့နောက်ဒဝဲရဲ့ကြောက်ဖြူရဲ့တော့ကျွန်တော်တို့ကိုပေးအပ်ထားတဲ့ natural ဟိုပါဗျာဘာခေါ်လဲသဘာဝပေးအပ်ထားတဲ့ဟိုအရင်အမြစ်ပေါ့ဒါကို use လုပ်လိုက်ရင်မစိုးဘူးဆိုတော့ကြောက်ဖြူကတော့ deep sea port ဗျာ natural deep sea port အကောင်းဆုံးနေရာပဲဒီလေရင်တင်သင်းမိုးကြီးတွေမြောက်မြောင်းစွာဝင်လို့ရတဲ့ deep sea port ကြီးဗျာအဲ့တော့ use လုပ်နိုင်မယ်ဆိုတော့တိုးတက်တာပေါ့ရခိုင်ပြည်နယ်က
ဒါပေမဲ့အဲ့ဒီအဆင့်မရောက်သေးတော့လေအမျိုးမျိုးဆွနေနေကြတော့ဗောဗျာဒါပေမဲ့ဒီ deep sea boat SC 3ခုပေါ့ SC 3ခုတွေကဖွင့်နှစ်ခုလောက်ဖွင့်ပြိုးသွားရင်ကိုမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေကအများကြီးပြောင်းလဲသွားနိုင်တယ်လက်ရှိအစိုးရမှာလည်းဒီရင်းနှီးမြှုပ်နှံမှုပိုင်းဆိုင်ရာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အစိုးရစီမံကိန်းတွေကိုအကောင့်ထဲပေါ်တဲ့နေရာမှာသူအခက်အခဲကြက်သေးတယ်သူမှရှိပါလိမ့်မယ်ရှိတဲ့အခါမျိုးတွေမှာကျွန်တော်တို့ကြားနေရတာဟိုတလောကပဲစင်ကာပူကြီးစင်မှာတရားရှိသူကနေပြီးတော့ဒါအရင်အစိုးရလက်ထက်ကမာယုံခဲ့တဲ့မာယုံမှုတွေကြောင်းဆိုတာမျိုးပြောတာမျိုးတွေလည်းကျွန်တော်တို့ကြားပါတယ်အဲ့တော့အရင်အစိုးရလက်ထက်ကမာယွန်းမှုတွေရဲ့တက်ရောက်မှုကလက်ရှိအစိုးရဘက်မှာရှိပါသလားခင်ဗျာဒီစီမံကိန်းတွေမောင်းနေတာဗျာကောင်းမှုအစိုးမှုဆိုတော့အစိုးရဆက်ဆက်သွားမှာပဲလက်ရှိအစိုးရလည်း2021ကျရင်သူကအစိုးရအဟောင်းဖြစ်သွားမှာပဲဟုတ်လားရွေးကောက်ပွဲပေါ်လာပြီးတော့အစိုးရအဟောင်းဖြစ်သွားမှာဒါပေမဲ့အစိုးရလုပ်တဲ့လူတိုင်းကအစိုးရဆက်ဆက်ကိုအော်နာလုပ်ရတယ်ဗျမနေ့တနေ့ကပဲပခုတ်ကူမှာအမကြီးဒေါအောင်ဆန်းစုကြည်ပြောသွားတယ်လေအစိုးရအမားမကင်းတဲ့အစိုးရဆိုတာမရှိပါဘူးဟုတ်လားနည်းနည်းမားတာနဲ့များများမားတာများများမားရင်တော့မကောင်းဘူးဗျာနည်းနည်းပပတော့အလုပ်လုပ်ရင်မားတတ်တာရှိမှာပေါ့မဟုတ်လားခွင့်လွှတ်နိုင်လဲခွင့်လွှတ်ပေါ့ခွင့်မလွှတ်နိုင်လဲအရေးကြီးပေါ့မဟုတ်လားဒါတွေကတော့ဒီလိုသွားမယ်သဘောဖြစ်ပါတယ်အစိုးရတိုင်းတိုင်းပေါ်မှာခမရအရင်အစိုးရပြစ်တင် investment လုပ်တဲ့လူကသူရောနောက်အစိုးရအဟောင်းရောသူ့ကိုအဲ့လိုမျိုးပြောမလားဆိုဘယ်သူမှ invest လာမလုပ်တော့ဘူးဗျာinvestment ဒီလိုပြောလို့မရဘူးကျွန်တော် investment committee commission ဥက္ကဋ္ဌတစ်နှစ်လောက်ခဲ့ပူပါတယ်ကျွန်တော်ဆိုတက်မတော်အစိုးရပြီးရင်ကျွန်တော်လောက်တာပဲကျွန်တော် invest လုပ်တဲ့လူတိုင်းပြောတက်မတော်အစိုးရလောက်တာဒီအလုံးကျွန်တော်တို့ဘာခေါ်လဲ honor လုပ်မယ်ဒါမဲ့လို့ need to be review လို့ရင်လည်း review လုပ်မယ်ဟုတ်လားတဘာဝပတ်ဝန်းကျင်တွေထိခိုက်မယ် social impact တွေဖြစ်မယ်ဆိုရင်တော့ဒါကျွန်တော်တို့ review လုပ်မယ်ဒီလိုနဲ့ကျွန်တော်တို့သွားခဲ့ရတာဗျနောက်တစ်ခုကတော့ကျွန်တော်မာကဒေဝလင်္ကာလေးကျွန်တော်ကဖတ်လိုက်မိတယ်သူ့ကိုဂုံမြောက်ကိုဂုံမြောက်ဤတဲ့ရင်းဖောက်မလို့ဝင်းမတိုနဲ့သူ့ကိုဂုံနဲ့ကိုဂုံနဲ့ဤဆိုတော့ဒီလိုလေး concept လေးကိုလည်းကျွန်တော်စဉ်းစားရမယ်ဗျဘယ်တော့မဆိုလူတိုင်းလူတိုင်းကအကောင့်လုပ်ခဲ့တယ်လို့ပဲယူဆရမှာပေါ့ကောင်းတဲ့ဘက်ကကြည့်ရတော့ပေါ့ဗျဒါလို့ကျွန်တော်အပြစ်မြင်မဲ့အစားအကောင့်မြင်တာကျွန်တော်တို့ဘာသာတရားနဲ့ယဉ်ကျေးမှုနဲ့လိုက်တယ်လို့ကျွန်တော်ပြောချင်တယ်။နောက်တစ်ခုကလည်းကန်တော်မင်းကျောင်းဆရာတော်ရဲ့ဆုံးမစာတွေခင်ဗျဖတ်မိရင်လည်းငငယ်ကဖတ်မိရင်လည်းတွေးလိမ့်မယ်ဒီဆုံးမစာတွေ။နောက်တစ်ခါကျွန်တော်စာရေးဆရာဒီ economics ရေးတဲ့ Robert Ingersoll ဆိုတဲ့လူရေးတာ We rise by lifting others သူများကိုဟုတ်လားမြင့်တင်ခြင်းဖြင့်ကျွန်တော်လည်းမြင့်တင်ပါတယ်လို့ကျွန်တော်ပြောချင်တယ်။အဲ့တော့ယုံကြည်မှုဒီကနေ့နိုင်ငံတော်မှာယုံကြည်မှုတည်ဆောက်ဖို့လိုတယ်ဗျ။ကျွန်တော်နိုင်ငံရဲ့တကယ့်အခြေအနေကယုံကြည်မှုပျောက်ကွယ်သွားရင်တော့ခင်ဗျစီလုံးညီညွတ်ဖို့ပါပျောက်ကွယ်သွားပြီးဒစစီဖြစ်သွားနိုင်တယ်ဒီတော့ခင်ဗျားကျွန်တော်ပြောမယ်အရေးအကြီးဆုံးကဘာလဲလို့ကျွန်တော်မေးရင်ကျွန်တော်ကဖြေချင်တယ် National Reconciliation ခေါ်တဲ့အမျိုးသားပြန်လည်သိမ်းမြာရေးရဒီကနေ့မှာတပါအချားမရှိမှာတပါအချားမရှိအဲ့ဒါကိုပြောဆိုကြင့်ကြံဆောင်ရွက်ကြမယ်ဆိုရင်စီလုံးညီညီမှုရလာပြီးတော့ဒီမိုကရေစီနိုင်ငံတော်တစ်ဆင့်ပြီးတစ်ဆင့်တက်သွားနိုင်တယ်။ဒါကျွန်တော်မြင်တယ်